ဘယ်နဲ့ကြောက်လောင်းဖြစ်မှာဟမ် ရှောပြီးမှလောင်းမယ်လို့ အောင်းပြီးရှောင်းပြီးမှလောင်းပါလေသူကအဲ့တော့ဒီမဆလာဆက်ပြီးကတ်တယ် ဒီရှောပြီးမှလည်းတွေ့အပြင်ကတော့ပဲရှိမင်း အဲ့တော့ရောင်းခိုင်းတော့လေရတယ်ကတ်တော့မာလာတော့ဒီတိုင်းမာနေရတယ်ရှော်ရနေကြ မသွားဘူးမှာ ရှော်ရနေကြရင်ခောက်ဆွဲကြော်ကြည့်အောင်ဆိုတော့ဘယ်သူပြောအောင်မသိဘူး ဟုတ်ငါပြောရကြော်ပြမယ်တော့ခေါက်ဝဲကြော်ပြီးတဲ့ဘူးလို့ပြရပဲတဲ့အားလို့ ပြောအမေကခောက်ဆွဲကြော်ကြည့်အောင်လို့ပြောနေတာလေ